good evening everyone.အားလုံးပဲမင်္ဂလာညချမ်းပါလို့ဒီနေ့ညကြလို့ဒီနေ့ညပေါ့နော်ကျဲမျှဝေပေးမယ့်အရာကတော့မျှဝေမယ့်အရာကတော့ medical English ဖြစ်တယ်ပေါ့နော်medical နဲ့သက်ဆိုင်တဲ့English ဖြစ်ပါရဲ့လို့ Okay, so I'm gonna move it here a bit. So how was your day? Okay, why it's not, it's tilting indeed. How was your day? And is there anything unusual happened to you today? Unusual. Hello, Manny. Yes, Simon. Good evening, teacher. Yeah, good evening. Hello, teacher. Mingalaba. Yes, Mingalaba. Oh. Okay. But this setting is not really not in shape yet. Okay. Oh, Charity niya salve ayagaro medical English po no. English ne medical ne the sign English pide. So right. Everything is fine, teacher. Yeah, that's great to hear that. Larshannankar. Hi, how are you? Never felt better? I would just say never been better. Okay, cool. Right, so tonight we're going to what I'm going to share is about English related medical related English. So here we go. So well, this is kind of interesting topic, so I just want to share with all of you. So have you ever heard of this word before? Trichophagia. So I'm going to post it for what I'm going to say so that you will have you could also catch me up, and you could also have a bigger understanding of what I'm going to say. So here it is. So I just posted it for you. Well, I just pinned it for you. So what is trichophagia? Well, trichophagia is the repeated ingestion of hair most commonly associated with compulsive hair pulling, which is trichotillomania. It can involve eating parts of one's own hair, such as the roots or tips, or whole strands of hair. Less commonly, trichophagia may involve the eating of hair of other people, animal hair, hair extensions, or brush bristles. So trichophagia. So after you read it, trichophagia struggle, so teacher, so I'm gonna explain it for you in Burmese. Trichophagia. Well, trichophagia. So wow, it's quite interesting. So trichophagia trichophagia symptoms trichophagiaကိုခံစားနေတဲ့သူတယောက်ဒီဘာလဲဆိုရင်သူကစပင်မွေး any hair that's စပင်နေမဟုတ်တခြားအမွေး so it's like စပင်ကိုသူကဒီမှာဆိုရင်စပင်ကိုထက်ခါတလဲလဲမြူချမိတာ so ingested ဆိုဒီမှာစကားက ingestedဆိုတာက swallow မြူချတာဟုတ်ပြီနော် so ဒီမှာဆိုရင် repeated ဆိုတာထက်ခါတလဲလဲ ingestion ဆိုတာကမြူချတာ ingested the same thing ထက်ခါတလဲလဲမြူချရဲအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့
trichotillomania mania ဆိုတဲ့အတိတ်ပဲကသူကယူသွချင်းနဲ့ဆိုင်တဲ့စကားလုံးဖြစ်တယ် maniac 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 ဆိုတဲ့စကားလုံးကိုကြားဖို့မယ် maniac ဆိုတာကအယူပြောတာဖြစ်တယ်အဲ့တော့ mania ဆိုတာကလည်းသူကလူပဲဒါစိတ်ပိုင်းဆိုင်နဲ့ပတ်သက်တဲ့ယောဂတစ်မျိုးဖြစ်တယ်သူကသပင်စားတာပေါ့နော်သပင်ကိုထပ်ကတလဲလဲသူကမြူချိုက်တာကိုဒါကြောင့်ဒီလိုခေါ်ပါတယ် trichotillomania သူကဆက်နွယ်မှုအရှိဆုံးဖြစ်တယ်နောက်ပြီးတော့ तू ကဘာလဲသူ့ရဲ့ဘာလဲဆိုရင် तू ဘာလုပ်လို့ရှိလဲဆိုရင် तू ကသပင်နေရဲ့အစိတ်ပိုင်းတွေတော့မဟုတ်အမြင့်တွေသပင်တွေရဲ့အမြင့်ဆိုသပင်ရဲ့ဒီဟာတွေကိုနှုတ်ပြီးတော့စားအဲ့လို case တွေတကယ်ရှိရယ် you can also check in Google မှာလည်း check လုပ်ကြည့်လို့ရတယ်ဒါမှမဟုတ်တော့သပင်စီးတစ်ခုလုံးတော့ whole straight तू ကဒီမှာဆိုလို့ရှိရင် compulsive hair pulling ဆိုတာကတော့သပင်ထိပ်တွေကိုချုပ်အဲ့လိုနှုတ်တာပေါ့နော်အဲ့လိုမျိုးနောက်တစ်ခုက one's own hair กว่าကိုစားရတာပဲ the roots or tips roots ဆိုတာကအမြင့်တွေ tips ဆိုတာကထိပ်ပိုင်းတွေလည်းစားရဲဒါမှမဟုတ် whole strands of hair သပင်စီးတစ်ခုလုံးစားတုံးတာဖြစ်တယ်အဲ့တော့နောက်ထပ်ဒီလိုမျိုး case ဒီမျိုးကသူကဖြစ်တော့ဖြစ်ခဲ့တယ်အဲ့ဒါကဘာလဲဆိုလို့ရှိရင် तू က Trichophagia က तू ကအခြားသူတွေရဲ့သပင်တရိษံအမွှေးဟုတ်ပြီနော် animal hair it's like less commonly ဆိုတာအဖြစ်တော့နည်းတယ်ဟုတ်ပြီနော် but it's like တခြားသူတွေသပင်မွေးနောက်ပြီးလို့ရှိရင်သပင်ပြီးလို့ရှိရင်နောက်ပြီးတော့တခြားစုပ်တန်တွေအမွှေးတွေနောက်ပြီးတော့သပင်ဆက်တယ်လေသပင်ဆက်တဲ့သပင်အတုတွေအဲ့ဒါတွေလည်းစားတယ်နောက်ပြီးလို့ရှိရင် brush bristles ဆိုတာက brush bristlesအဲ့လိုတန်းထွက်ပါတယ် brush bristles ဆိုတာကစုပ်တန်တည်မှာပကြီးဆွဲတဲ့ပါနဲ့အဲ့စုပ်တန်အမွှေးတွေကိုလည်းသူကစားသုံးခြင်းမှာပါဝင်လေးရှိတယ်အဲ့ဒါကို Trichophagia လို့ခေါ်တယ်ဒါဆိုရင်ဆက်လက်ပြီးတော့သွားမယ်နော်မြန်မာလိုကတော့မရေးပြဘူးပြောတဲ့အတွက်ကြောင့်English go I just write it down for you so နောက်တစ်ခုတစ်ချက်ကိုသွားကြည့်အောင်ဒါဆိုလို့ရှိရင် who gets trichophagia ဘယ်သူတွေရရှိလေးရှိတယ်ဘယ်သူတွေမှာအဖြစ်များလေးရှိလဲဆိုအတိတ်ကိုတက်ရောက်တာဖြစ်တယ် who gets trichophagia well so I'm gonna post it for you well I just posted it for you just pin it for you well so who gets trichophagia well so let's read this together okay shall we maybe you know how to read it then so for those who know how to read it you can read it by yourself but nevertheless for those who do not know how to read all the sentences properly well it would still be better to rely on someone else or to rely on for me for now okay so the first one is who gets trichophagia well it is estimated that trichophagia occurs regularly or intermittently in approximately 30% of patients with trichotillomania trichophagia is most commonly seen in children and adolescents although trichotillomania is seen predominantly in females, some studies have reported trichophagia to be more common in males. Right, so trichophagia. So who gets trichophagia? Trichophagia ko baduri yali shile, baduri ma apyan yali shile. Well, so trichophagia ga tega balumyo luna myo ri phit le so yin da ka kuna pyo twa de trichotillomania, no?ခုနကသပင်ကိုကိုက်စားတဲ့ဒါ psycho နဲ့ပတ်သက်တဲ့ယောဂပေါ့နော်သူကအဲ့လူနာတွေရဲ့30ခန့်เนาะ approximately ဆိုကြခန့်မှန်းကြည့်ပြောတာ30ခန့်ကပုံမှန်သုံးဖို့သူကရံဖန်ရက်ကဖြစ်ပေါ်တယ်လို့ခန့်မှန်းရတယ်ဆိုတော့ဒီမှာဆိုရင် intermittently ဆိုတဲ့စကားလုံးတွေ့ရเนาะ intermittently ဆိုတာကရံဖက်ရံခါပြောချင်တဲ့ဘောက तू ကတစ်ခါတည်းမှာဖြစ်တယ်ပြီးလို့ရှိရင် तू ကပျောက်သွားတယ်လုံးဝပျောက်သွားပြီးတော့နောက်တဲ့2လ3လမှာပြန်ဖြစ်ပေါ်လာတယ် तू ကအဲ့လိုမျိုး तू စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဟုတ်ပြီเนาะအဲ့ဒါကိုပြောတာဖြစ်တယ်နောက်ပြီးတော့ trichophagia ကကလေးငယ်တွေရဲ့နောက်ပြီးတော့ဆယ်ကျော်သက် adolescents ဆိုတာကဆယ်ကျော်သက်တွေကိုပြောတာဖြစ်တယ်ဟုတ်ပြီเนาะOkay, cool.
Right. Right. Chain it tilted me if you thought. Just hang on for a moment. Well, Sarah, not who got the Emma Babio Talis to the children, the Trichophagia, a mute media mother, a Myazu Duya, so predominantly, sorry, Debiga, a Myazu Duya, don Yalebe, a Chore Lila Murigaro, a mutari male, Trichophagia, a Pinya Jango, Tamabio, Biota today, 8 Emma. Hope you know. Okay, cool. So to chat though, the badala, can you hear my voice? A channel people. You chat though, the you know? You can, right? Okay, cool. So now this is the second one. So I'm gonna post the next one for you. Solution now to what causes trichophagia? Trichophagia go bariga pisiale. Papido di yoga pitale. Why? But some year a jammy sheet, bajam di yoga pitale. What causes trichophagia? So I'm just posted it for you. And pin it for you. So trichophagia is likely to be the cumulative result of multiple factors such as genetic predisposition, social environment, and neurobiological factors. There are several psychoanalytic theories and associations, although none are supported by empirical evidence. Right, so what causes trichophagia? Trichophagiaကိုဘာကြောင့်ဖြစ်ဘယ်အချက်တွေကဖြစ်စေတာလဲဆိုတော့ရှင်းပြမှာဖြစ်တယ်ဟုတ်ပြီနော် Okay, thank you, Sai. Right, so trichophagia ကိုဘာတွေကဖြစ်စေလဲဆိုတော့ trichophagia ကမျိုးရိုးဗီဇဖောက်ပြန်ခြင်းဆိုတော့ခုနကမြန်မာလိုဓာတ်ရိုက်ပြန်ပြီဆိုရင်ခုနကဆိုတော့ there are genetic disposition လို့ခေါ်တယ်ဟုတ်ပြီနော် Oh, okay. Where is that? Okay. So trichophagia ဖြစ်စေတာကတော့ဘာလဲဆိုရှင်သူကအဲ့အကြောင်းရင်းတွေများဆိုတာ cumulative ဆိုတာစုပေါင်းပြီးတော့စုပေါင်းတဲ့ result အဖြစ်အဲ့တော့ဒီအချက်လက်တွေအားလုံးပေါင်းလိုက်တဲ့အတွက်ကြောင့်ဖြစ်တာလို့ပြောနိုင်တယ်ဟုတ်ပြီနော် cumulative ဆိုတာကတခုခုကိုစုပေါင်းထားတဲ့အရာအဲ့တော့အကြောင်းရလက်ပေါ့နော်ရလက်ကအဲ့အရာတွေအချက်တွေအားလုံးပေါင်းထားခြင်းကိုပြောတာဖြစ်တယ်ဆိုတော့ it's trichophagia ကမျိုးရိုးဗီဇဖောက်ပြန်ခြင်း which is you can say genetic predisposition လို့ခေါ်တယ် genetic predisposition ဆိုတဲ့အဓိပ္ပာယ်ကမျိုးရိုးဗီဇဖောက်ပြန်ခြင်းနောက်တစ်ခုက environment ဆိုတော့ social environment ဆိုတော့လူမှုပတ်ဝန်းကျင် and neurobiological factors neurobiological ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်အာယုံကြောဇီဝဗေဒဆိုင်ရာအဲ့တော့ neuro ဆိုတာကbrain နဲ့ဆိုင်တာဖြစ်တယ် neuro is something related with brain but here when we interpret we can interpret as neurobiological means which is အာယုံကြောဇီဝဗေဒနဲ့ဆိုင်တဲ့အချက်များကဲ့သို့အဲ့ဒီဟာကြီးကြောင့်ဖြစ်တာဖြစ်တယ်နောက်တစ်ခုကတော့တခြားသောเนาะမြောက်များစွာသော psychoanalytics ဆိုတာကစိတ်ပိုင်းဆိုင်ရာခွဲခြမ်းစိတ်ဖြာခြင်း theory ဟုတ်ပြီနော်အဲ့တော့ psychoanalytic theory ဆိုလို့ရှိရင်ဒါရိုက်ပြန်မယ်ဆို psychoanalytic ဆိုတာကစိတ်ပိုင်းဆိုင်ရာခွဲခြမ်းစိတ်ဖြာခြင်းဆိုင်ရာဟုတ်နော် psycho ဆိုတာစိတ်ပိုင်းဆိုင်ရာ analytic ဆိုတာကခွဲခြမ်းစိတ်ဖြာရဲဆိုတော့နှစ်ခုပေါင်းလိုက်တော့စိတ်ပိုင်းဆိုင်ရာခွဲခြမ်းစိတ်ဖြာခြင်း theory နဲ့ and then association ဆိုတာကဆက်ဆက်မှုများအများပြရှိတယ်ဒါပေမဲ့ although ဒါပေမဲ့လေသူကတခြားတက်တဲ့အထောက်အထားများနဲ့ဘယ်သူမှပြောလို့မရဘူး။ဘာကြောင့်လဲဆို none are supported by empirical evidence. None ဆိုတာဘယ်အရာမှempirical evidence ဆိုတာကတက်တဲ့အထောက်အထားနဲ့ပြထားတာမရှိဘူး။ဒါကြောင့်ဘာကဒီလို trichophagia ကိုဖြစ်စေလဲဆိုတာကိုသူတို့အတိအကျတော့မသိဘူး။ခုနကဖြစ်နိုင်တဲ့အချက်တွေတော့ပြောသွားတာဖြစ်တယ်။ဆိုရင်ခုနအားလုံးကို teacher direct interpret လုပ်မယ်ဆိုလို့ရှိရင် trichophagia ကမျိုးဗီဇဖောက်ပြန်ခြင်းလူမှုပတ်ဝန်းကျင်နဲ့အာယုံကြောဇီဝဗ
ဗေဒဆိုင်ရာအချက်များကဲ့သို့အကြောင်းရင်းများစွာရဲ့ရလက်ဖွဲ့ကြောင့်ဖြစ်နိုင်တယ်။နောက်တစ်ခုကစိတ်ပိုင်းဆိုင်ရာခွဲခြားစိတ်ပြခြင်းဆိုင်ရာ theory များနဲ့ဆက်စပ်မှုရှိတဲ့အများပြားရှိနေတော့လေပဲဘသူကမှဘာကြောင့်ဒီလိုမျိုးအတိအကျဖြစ်လဲဆိုတာကိုယခုချိန်ထိမပြောနိုင်ဘူးလို့ပြောလို့ရတယ်ခုနပြောသွားရအောင် Okay so right interesting right right အနာဒါဆိုလို့ရှိရင်ဒါဆိုရင်ဒီ Trichophagia ရဲ့သူ့ရဲ့တွင်ပြင်လက္ခဏာယောဂတွင်ပြင်လက္ခဏာတွေကဘာတွေလဲဒါကတော့ယောဂတစ်ခုတိုင်းမှာဆိုသူ့ရဲ့ like they have their own symptoms and clinical features ဆိုတာကဘာကြောင့်သူဒီဘယ်လိုမျိုးဖြစ်စေရဆိုတဲ့အရာတွေရှိတယ်အဲ့ဒါကိုတစ်ချက်ခုတင်ပေးမယ်နော်just pen it for you. So what are the clinical features of trichophagia? Trichophagia may present with symptoms of abdominal pain, nausea, vomiting, recurrent diarrhea or constipation, and weight loss due to the formation of trichobezoar. Trichobezoar. A diagnosis of trichotillomania may have already been made or signs of hair pulling noted on examination. Trichophagia may have been observed. Okay, that's the indeed a paleo the session yabi me. Right, solution. သူ့ရဲ့ trichophagia ရဲ့ clinical features ဆိုတာကသူ့လူတစ်ယောက်က trichophagia ဖြစ်လို့ရှိရင်ဘလို့သူ့ body မှာသူ့ခန္ဓာမှာဘလို့မျိုးလက်တွေ့အင်္ဂါရက်တွေဘလို့ဖြစ်တယ်ဆိုတာကိုတွေ့နိုင်လဲဆိုလို့ရှိရင်သူက abdominal pain one bite နားရယ် nausea ပြုတ်အန်ခြင်းဖြစ်တယ်But it's nothing to do with someone being pregnant or other factors like gases or gastrological problem. But this is something to do with something to do with trichophagia, then it would likely present these symptoms. One bite nare, nausea, and also vomiting or recurrent diarrhea. Recurrence is the same thing as repeated. Recurrent diarrhea or constipation and weight loss due to formation of a trichobezoar. Trichobezoar ဆိုအတိတ်ပြပါလေဆိုရင်သပင်အထွေးလုံးကြီးတွေဖြစ်သွားတာ။တော့သပင်တွေစားတယ်အမွှေးတွေစားတယ်အဲ့ဒါကို Google မှာတိုက်ကြည့်လိုက်လို့ရှိရင်ပုံနဲ့တကွာထွက်လာနိုင်ပါတယ်။ပုံနဲ့တကွာလည်းတွေ့လို့ရတယ်သူကနော်trichobezoar ဆိုတာသပင်အထွေးလုံးကြီးတွေဖြစ်သွားတယ်။အဲ့တော့ဒီဖွဲ့စည်းခြင်းကြောင့်သူကအဲ့ဒါတွေကြောင့်ဘိုက်ထဲမှာအဲ့ဒါကြီးရှိရတဲ့အတွက်ကြောင့်သူအစားမစားနိုင်တော့ဘဲနဲ့သူကbody က weight loss နော်ဒီ sudden weight loss လို့ခေါ်တယ်ရုတ်တရက်ကိုယ်လေးချိန်ထိုးကျသွားတာဖြစ်တယ်နောက်ပြီးတော့ဒီ trichotillomania ရဲ့ယောဂလက္ခဏာကိုစစ်ဆေးပြီးတဲ့အခါမှာဆိုလို့ရှိရင်သို့မဟုတ်စစ်ဆေးမှုရင်သတ်မှတ်ထားတဲ့ဥမာဖြင့်လူတစ်ယောက်ကသပင်ဆွဲခြင်းလက္ခဏာခဏရှိနေဆိုရင်သူက suspected of trichophagia ရှိနိုင်တယ်ဆိုရအောင်သိနိုင်တယ်နောက်ပြီးတော့ trichophagia ကိုလည်းဆက်မှန်ပြီးတော့သူ့ကိုကြည့်ပြီးတော့သူ့မှာရှိသလားမရှိဘူးလားဆိုတာကိုဆက်လက်ပြီးတော့လေ့လာနိုင်တာဖြစ်တယ်အဲ့ဒါကို trichophagia ကိုဆက်လက်ပြီးလေ့လာနိုင်တယ်ဆိုတော့ရေးထားတာကို trichophagia may have been observed okay cool right so far so good okay coolဒါဆိုလို့ရှိရင်ကျုပ်ဆက်ပြီးတော့
ကြည့်ရအောင်ဒါဆိုရင် Trichophagia ကတကယ်ကိုနော်သူက Trichophagia အစစ်မှာပဲရက်နေသလားဒါမှမဟုတ် what else does it produce later on So what are the complications of trichophagia? Trichophagia ရဲ့နောက်ဆက်တွဲပြဿနာတွေကဘာလဲ Now let's look together. Okay, I'm going to post it for you. Right? I just pin it for you. Excuse me. Okay, you can also read by yourself. Just hang on for a moment. Let me take a sip of this green tea. Okay, so let's look at this. What are the complications of trichophagia? So trichobezoars are the usual reason for medical presentation of trichophagia. A trichobezoar consists of an accumulation of the ingested hair and food matter in the stomach and typically take years of trichophagia to form. The trichobezoar may extend further along the gastrointestinal tract into the small bowel and colon, the Rebenzl syndrome. Okay, ဒါကြည့်အားလုံးကိုဖတ်ပြလိုက်တယ်ဆိုတော့ဒီချက်အခုဒီလိုဖတ်ပြတဲ့အရာကိုနဲ့ပတ်သက်ပြီးတော့စာတချို့တွေကမေးတယ်ပေါ့နော်ဒီချက်ကိုစာပိုက်တစ်ပိုက်ကို repeated လုံးဝမဖြစ်ဘဲနဲ့ခုနချက်ဖတ်သွားလို့ဆိုရင်အရှိရစကားလုံးလည်းပြန်ပြီးတော့ကြော့တာမျိုးမရှိဘူးထစ်သွားတာလည်းမရှိဘူးအဲ့လို fluent ဖြစ်အောင်ဘယ်လိုလုပ်ရလဲဆိုလို့ရှင်တော့ well I would just say P practice makes you I wouldn't say perfect because there's always room for improvement in everything we do. Well, practice. So read out loud every passages you come across in every English book that you come across. Read out loud. The more you read out loud, the more your fluency would just ascend it to the greater level, right? Okay, cool. ဒါကြောင့်ခုနပြောရမယ်ဆိုလို့ရှိရင်ဘယ်လိုမျိုးဖတ်ရမလဲဘယ်လိုမျိုးဒီလို fluent ဖြစ်ဖို့လဲဆိုရင်တော့ဒီစာအုပ်တွေကိုများများ read out loud လုပ်ရင်းနဲ့ကိုယ့်ရဲ့နှုတ်ကတွက်လာမှာဖြစ်တယ် Well everything takes time but let's just not stop learning and let's just not stop practicing okay practice makes you practice လုပ်တဲ့အခါမှာအင်္ဂလိပ်စကားမှာရှိရ practice makes you perfect လို့ပြောရင် but ကျတော့ perfect ဖြစ်တယ်လို့မပြောချင်ဘူး။ဘာကြောင့်လဲဆိုတော့ဘယ်သူမှ perfect မဖြစ်ဘူး။လူတိုင်း perfect မဖြစ်ဘူး။ဒီချက်လဲဒါကြောင့်ကို perfect မဖြစ်ဘူးဆိုတာသိရတဲ့အတွက်ကြောင့် I'm always learning အမြဲတမ်းသင်ယူနေတာဖြစ်တယ်။ဘယ်တော့မှမရက်ဘူး။ဘယ်ကပဲဖြစ်ဖြစ်သင်ယူတယ်။သင်ယူလို့ရတဲ့နေရာမှန်သမျှအကုန်သင်ယူတယ်။ Especially ဒီချက်ကိုယ်တိုင်ဒီလေအခုအချိန်ထိ practice လုပ်နေတော့မယ်။မရက်သွားဘူး။ဆိုတော့တခုခုမှကျွမ်းကျင်ခြင်းနဲ့ solution right to the greatest level we always have to practice and there's always room for improvement အောင်မြင်ဖို့ရန်အတွက်တိုးတက်ဖို့ရန်အတွက်အောင်မြင်ဖို့ရမဟုတ် sorry တိုးတက်ဖို့ရန်အတွက်အခန်းကဏ္ဍကအမြဲတမ်းရှိတာဖြစ်တယ်ဟုတ်ပြီနော် okay ဒါကတော့ဒီချက်ဒီဟာလေးကိုကြုံရင်းနဲ့စာသင်လေးနဲ့ကြုံတော့ပြောပြပေးတာဖြစ်တယ် okay so ဒီဟာလေးခုနကဒီ trichophagia ရဲ့ complications တွေပတ်သက်ပြီးတော့ဒီချက်အခုရှင်းပြပေးမှာဖြစ်တယ် So after we read this တချို့တွေကတော့ဒီဟာကိုဖတ်လိုက်တဲ့အခါမှာလေနားလည်ကောင်းနားလည်ပါလိမ့်မယ်တချို့တွေနားမလည်လဲကိစ္စမရှိပါဘူး Okay so trichophagia like what other complications နောက်ဆက်တွဲပြဿနာတွေရပါလဲဆိုတော့ဒီ trichophagia ဖြစ်တယ်မဖြစ်ဘူးဆိုတာကိုနော်အကြောင်းပြချက်တကယ်ကိုမှန်နေဆိုလို့ရှိရင်သူကဖြစ်တယ်ဆိုတာဘယ်လိုသိနိုင်လဲဆိုရင်သူ့ရဲ့ trichobezoars တွေရှိတယ်ဆိုရင်ကိုဒါကလုံးဝ trichobezoars ကခုနကသပင်အလုံးလိုက်ထွေးလိုက်ဥမာဖြစ်အဲ့လိုလူမျိုးကိုသူ CT scan ရိုက်ရတယ် CT scan ရိုက်တယ်ဆိုတော့ခဏနေကြလို့ရှင်ဆက်ပြီးပြောပြသွားမယ်အရာရှိအဲ့ဒီကြရင်ဆက်ပြီးပြောပြမယ်
အဲ့ဒီမှာတွေ့ရတဲ့အခါမှာဟုတ်ပြီနော်အဲ့တော့ Trichophysaur ဆိုတာကသူကအစာအိမ်မှာမျိုးချမိတဲ့စပင်နေနဲ့နော်အစာတွေကနော်အစာတွေစုနေတယ်အဲ့အစာစိတ်တောက်တွေစုနေတယ်ပြီးတော့အဲ့ Trichophagia ဖြစ်လာဖို့ရန်ဆိုလို့ရှိရင်နှစ်ပေါင်းများစွာကြာတာဖြစ်တယ်တခါတည်းနေတော့ Trichophagia မဖြစ်ဘူးသူဆိုင်းနဲ့အလုံးလိုက်ထွေးလိုက်ဖြစ်လာတာပေါ့အဲ့တော့ဒါကြောင့်ဒီ Trichophysaur ဆိုခုနကစပင်အထွေးလုံးကြီးအဲ့ဟာဒီသူကအစာအိမ်နဲ့ခုနကအစာအိမ်ဆိုတော့သူကဘယ်နောက်ဆုံးတစ်ပိုင်းမှာဖြစ်တဲ့ a Trichophysaur may extend further along the gastrointestinal tract အဲ့တော့ gastrointestinal tract ဆိုတာကတော့အစာအိမ်ဦးလမ်းကြောင်းเนาะ gastrointestinal tract အစာအိမ်ဦးလမ်းကြောင်းနဲ့တလျှောက်အဲ့တလျှောက်နဲ့ပြီးတော့အမှာ small bowel ဆိုတာကတင်းငယ်တဲ့เนาะဦးသိန်းနောက်ပြီးတော့ colon ဆိုတာကဦးသိန်းဦးမှာcolon okay small bowel တင်းငယ်တဲ့ဦးသိန်းနဲ့ colon ဆိုမြန်မာလေးဆိုလို့ရှိရင်တော့ဦးမကြီးအဲ့အထိပါသူကပြန့်နှံ့သွားတဲ့အတွက်ကြောင့်အဲ့မှာစပြီးတော့ toxic ဖြစ်တာအဆိပ်တောက်စပြီးဖြစ်တာဟုတ်တော့ gastrointestinal tract ဆိုတာခုနကအစာအိမ်ဦးလမ်းကြောင်းကနေတဆင်ဘယ်ကိုသွားလဲဆိုတေးတဲ့ဦးသိန်းထဲကိုသွားတယ်ပြီးတော့တဲ့အခါမှာဥမာကြီးတို့ဆက်ပြီးတော့ပြန်နှံ့သွားတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ Rapunzel syndrome လို့ခေါ်တယ်ခုနကနော် Trichophysaur ကဘာနဲ့တွေ့တူလဲဆို Rapunzel syndrome Rapunzel ဆိုရဲ့ရုပ်ရှင်ဇာတ်ကားကိုကြည့်ပူမှာပါသူကအဲ့ကောင်မလေးစပင်းရှည်တယ်သူစပင်းကိုသူကိုပိတ်ထားတာပေါ့နော်အဲ့ဆုံးမကြီးကသူရဲ့ဆုံးမအမေကြီးကပိတ်ထားတဲ့အခါမှာအဲ့ဒါကိုကြည့်လို့ပြန်ကြည့်လို့ရပါတယ်ပေါ့နော်တကယ်အဲ့ဒီ movie ကြောင်းပြောမှာအဲ့တော့သူကပြောချင်တာသပင်နဲ့ပတ်သက်တဲ့ဟာကိုပြောချင်တဲ့အတွက်ကြောင့် Rapunzel syndrome ဆိုပြီးတော့ခေါ်တာဖြစ်တယ်ဟုတ်ပြီနော် cool ရှင်းပြသွားတာနားလည်နော်မရှင်းတာရှိလား okay cool ဒါဆိုလို့ရှိရင်ခုနကဒီပြောမယ်ဆိုလို့ရှိရင်ဒီOkay, what was I saying? Fabian, sometimes my brain just maybe doze off for a while. The guy giant. Oh no, I have to touch it 8 dollars. Okay, right. So the Trichophysaur, no Trichophysaur ရဲ့ဒီခုနက clinical features တွေသူ့ရဲ့အင်္ဂါရက်တွေလက်တွေ့အင်္ဂါရက်တွေပြောချင်တာကသူကကိုအခုမှဖြစ်ဒီလူတယောက်ကဒီ Trichophysaur စဖြစ်ပြီးเนาะဆိုလို့ရှိရင်အဲ့သပင်အလုံးအထွေးလိုက်ကြီးသူ့ထဲမှာရှိနေပြီဆိုရင်ဒီလိုမျိုးเนาะလက္ခဏာတွေကိုတွေ့ရတာဖြစ်တယ်အဲ့ဒါကိုဒီချက်ခုတင်ပေးမယ်เนาะ So I just posted it for you. So the clinical features of a Trichophysaur include so the okay. Where was I? Did I pin it? Okay. So the clinical features of Trichophysaur include halitosis. Well, halitosis is bad breath. So Gadwin and Sora. And then abdominal pain, one bite nausea, vomiting, or and diarrhea, one short constipation, one short weight loss or failure to gain weight. ကိုလေးချိန်နေကြသွားတယ်နောက်ပြီးတော့သူကထပ်ပြီးတော့ weight တက်ကိုတက်မလာတော့ဘူး weight တက်ရင်မလို့မဖြစ်နိုင်ဘူးပေါ့နောက်တစ်ခုကကျတော့ဗာလဲ solution signs of malabsorption such as anemia ဆိုတော့သွေးအားနည်းခြင်းကဲ့သို့စတဲ့เนาะ
Lekananya are malabsorption sraga, adibe signs of malabsorption such as anemia. Anemia sa tuyangine yoga ketu do ponzan yuri go tuyare. Now palpable abdominal mass. Palpable sraga, they be a palace lucian to ga abdominal sraga, one by mass raga do ya one by a duty, or palpable sraga to ga didi the doubt of pound needed. Pound needed. Or one by a pound it might be go when she look pound ham you mahole. The cuckoo she at a jump pound ham you. A jump palpable abdominal mass look corrupted. How be now? Okay, cool. Okay. Solution now toဖြစ်စီနိုင်တဲ့အရာလေးထပ်ပြီးတော့ပြောပြပါမယ်။ဒါပြီးဘယ်လို treat လုပ်တယ်ဆိုတဲ့ဟာလေးပါပြောပြမယ်။ဟုတ်ပြီနော်။အဲ့ဒါကတော့ဒီချက်ခုပြောနေတဲ့အရာအားလုံးဒီဒီချက် medical article တစ်ခုထဲကနေပြီးတော့ပြောပြနေတာဖြစ်ပါတယ်နော်။ Okay English ကိုလည်းသင်ရင်းနဲ့ medical English ကိုလည်းသိဖို့ရန်အတွက်ဖြစ်တယ်။နောက်ပြီးတော့ဘဟုတုတရဖို့ရန်အတွက်လည်းဒီချက်မျှဝေပေးတာဖြစ်ပါတယ်လို့ Okay so I just postedဒါဆိုလို့ရှိရင်เนาะခုနကဟိုထည့်ပြီးတော့where is that okay just pin it where is that Okay, next one is complications of a trichophagia can include malabsorption, including iron and vitamin B12 deficiency, obstructive liver disease, and pancreatitis, bowel obstruction, small bowel perforation, and peritonitis, bowel whorl interception, the telescoping of a potion. Where is that? Don't. Okay. Never mind. Okay, just free from here. So bowel whorl interception, the telescoping of a portion of the intestinal tract causing a blockage. Well, so that's a solution. Solution. So ကျွန်တော်ပြန်ရှင်းပြပါမယ်ဆိုတော့ဒီ trichophagia ရဲ့နောက်ဆက်တွဲပြဿနာတွေကဘာတွေပါဝင်နိုင်လဲဆို can include malabsorption ခုနကပြောပြသွားပြီလေသူကanemia လိုမျိုးနဲ့သက်ဆိုင်နေတာဆိုတော့ဒီတန်ဆိုတော့ including iron ဆိုတာတန်ဓာတ် vitamin B12 နဲ့ deficiency right deficiency ဆိုတာကသူကယော့နေနေတာအားနေတဲ့အရာကိုပြောတာဖြစ်တယ်ဆိုတော့ malabsorption ဆိုတာကခုနက vitamin B12 iron နဲ့အဲ့ဒါကိုသူကစုပ်ယူမှုအားနေခြင်းယောဂဖြစ်တယ်နောက်တစ်ခုကကျတော့ obstructive liver disease ဆိုတာကလေပြွန် obstructive liver disease ဆိုမြန်မာလိုတိုက်ပြန်ပြီးဆိုလို့ရှိရင်တော့သူကလေပြွန်အသည်းယောဂနဲ့နောက်ပြီးတော့ pancreas ဒီမှာဆိုရှင် I would just say where is that pancreatitisသူက it's pancreas ရောင်နာ and then ဥလန်းကြောင်းပိတ်ဆို့တဲ့အရာဖြစ်တယ်နောက်ပြီးတော့I'm gonna read from here. Sorry, chat. You better sound me alive.
Okay, here. Alright. Solution. Obstructive liver disease. ခုနပြောသလိုဒီလေပြွန်အသေးယောဂနဲ့ pancreatitis. It's pancreas ရောင်ခြင်း and then bowel obstruction ဆိုတာဥလန်းချောင်းပိတ်ဆို့တာ obstruction. Now small bowel perforation and peritonitis. Small bowel perforation. And then အဲ့ဒါကဘာလဲဆို small bowel perforation ဆိုတာကဥသိမ်ဥမာကြီးနဲ့ဆိုင်တဲ့နေရာပေါက်ခြင်းเนาะ perforation ဆိုတာကပေါက်တာဟုတ်ပြီเนาะ perforation and peritonitis ဆိုတာကဒီOkay good ကြော်စုlearn မလုပ်လို့ရှင်เนาะမနှောက်ယှက်ပါနဲ့ရှင် Thank you. Okay, you're sorry, you want it, Okay, and then small bowel perforation, kunaga ude ulam maji, bauchene, peritonitis. Peritonitis raga, the one bite, the one bite go, one bite goes, wo belly tade, the tissue de yang yan shin. Now, I understand it. Now, the bowel wall interception. Okay, so the telescoping. Solution now take yoga to bowel walls. Kunaga interception. Pilution. Tuga atega body dega ulanjang the kuani now the kuma. Tuga bait doy ya mu pite. ဘာကြောင့်လဲဆိုတော့အဲ့ဒီခုနကTrichophagia Trichopizor ခုနသပင်အထွေးတွေကအဲ့ဒီဦးလန်းချောင်းကိုတွားပြီးတော့သူကပိတ်ဆို့တဲ့အတွက်ကြောင့်အဲ့ဦးလန်းချောင်းနဲ့တစ်ခုနဲ့တွားထပ်ပြီးတော့ပိတ်သွားတဲ့အခါမျိုးဖြစ်တဲ့အရာဟုတ်ပြီနော်အဲ့ဒါကို bowel wall လို့ပြောရဲ bowel wall interception လို့ခေါ်တာဖြစ်တယ်အဲ့တော့သူကအဲ့ဒါကိုအဲ့လိုမျိုးချလို့ရှင်ဘယ်လိုကြည့်ရလဲဆိုလို့ရှင်သူကဥလန်းချောင်းရဲ့အစိတ်ပိုင်းတစ်ခုကိုသူကအဲမှာCT scan နဲ့body တစ်ခုလုံး CT scan နဲ့ဆိုတော့တွေ့ရတယ်ပေါ့နော်အဲ့တော့သူကအစိတ်ပိုင်းတစ်ခုရဲ့နောက်အစိတ်ပိုင်းတစ်ခုကနေနောက်တစ်ခုသွားပြီးတော့ပိတ်ဆိုတာဥလန်းချောင်းရဲ့ဥလန်းချောင်းရဲ့ဒီ wall ပေါ့နော်ဒီနေရန်ကတနေရာနောက်တစ်ခုကိုသွားပိတ်ဆိုခြင်းအဲ့ဒါကို bowel wall interception though. Okay, bye. Go Choso, bye. Yeah. Thank you. Right. Hobie. That's the solution. How is Trichophagia diagnosed? That's the Trichophagia ludiaga pitisrago, balomio, like how can we diagnose balomio diagnose a balloon a deep yale? I just posted for you. Who would be like me now? Well, the diagnosis of trichophagia is usually only made following the demonstration of a trichopizor. A dermatological and psychiatric assessment confirms the diagnosis of trichotillomania with trichophagia. Trichophagia pinisrago below a debut the solution. Well, it's simple. Soအဓိကအပြင် Trichophagia ရှိနေတဲ့လူတယောက်မှာဆိုရင်သူက Trichopizor ဆိုရဲအဲ့လိုမျိုးပုံစံမျိုးသူ့မှာတွေ့ရသလားနောက်တစ်ခုကကျတော့ဘယ်သူကလဲကဲဖြတ်လဲဆိုလို့ရှိရင် dermatological ဆိုတာကသူကအရေးပြားနဲ့ဆိုင်နဲ့เนาะအရေးပြားနဲ့ဆိုင်ရပါတော့ဆရာဝန်ပြောမယ်ဆိုအရေးပြားနဲ့ဆိုင်နဲ့နောက်တစ်ခုက and then psychiatric ဆိုတာကစိတ်ပိုင်းဆိုင်ရာစိတ်ယောဂနဲ့ပတ်သက်တဲ့သူတို့ရဲ့ assessment ဆုံးဖြတ်ပေးမှုအကဲဖြတ်ပေးမှုဒီ trichophagia နဲ့အတူတူပဲနောက်တစ်ခု trichotillomania လက္ခဏာများရှိတယ်ဆိုတာကိုအတည်ပြုတယ်ဆိုလို့ရှင်တော့ဒီလူတစ်ယောက်က trichophagia ဖြစ်တယ်ဆိုတာကိုသတ်မှတ်လို့ရတာဖြစ်တယ်ဟုတ်ပြီနော် okay right
Okay, that's a how can we know this trigophagia? Trigophagia ga balumyo ji nai. So can we do it by plain radiographs? Like plain radiographs ni toa nai la? No, not really. So when we read this, so plain radiographs may show the mass localized in the stomach, and the addition of contrast has a typical appearance. Abdominal CT provides an accurate diagnosis in around 90% of trichobezoars. Gastroscopy provides the hair-containing material from the mass to distinguish this from other forms of bezoar. So, plain radiograph ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်ရိုးရိုးradiograph ရိုက်တဲ့အရာဥပမာဖြင့် X-ray ရိုက်တဲ့အရာဒါက stomach ထဲမှာ mass localized ဆိုတာ mass ဆိုတာဒုဒေကြီးရှိနေတဲ့တည်နေရာကိုတော့ပြတယ်An addition of contrast has a typical appearance. So ပြီးတော့သူ့ရဲ့အထူးခြားတဲ့เนาะပုံမှန်ထူးခြားတဲ့ပုံမှန်ဖြစ်နေဖြစ်ခြားရှိတဲ့အသွင်ပြင်ကိုတော့တွေ့ရတာဖြစ်တယ်။ဒါပေမဲ့အခုနက1 byte ကို CT scan တွားတယ်เนาะဆိုတော့ဒီမှာဆိုရင်တော့ရိုးရိုးဓာတ်မှန်တွေပေါ့ plain radiograph ဆိုတာကရိုးရိုးဓာတ်မှန်တွေကတော့အစာအိမ်တွင်းမှာရှိတဲ့ဒုတဲ့ကိုတကယ့်ကိုနော်ကွန်းကွက်ပြသနိုင်တယ်။နောက်ပြီးတော့ခြားနားမှုပေါင်းတွေကိုလည်းနော်သူကပြနိုင်တယ်ဒါပေမဲ့ abdominal CT scan လုပ်တဲ့အခါမှာဆိုရင်ဒီ trichobezoar ရဲ့68%ရာခိုင်နှုန်းခန့်ကတကယ်ကိုလုံးဝသေချာတယ်ဆိုတဲ့အရာကိုသူကပြောကြားပေးတာဖြစ်တယ်နောက်တစ်ခုဘာအနေနဲ့သုံးလို့ရတယ်လဲဆိုရင် gastroscopy ကလည်းခုနက trichobezoar မှာဆိုတော့ပုံစံ type အမျိုးမျိုးရှိတယ်အဲ့တော့ gastroscopy ကအခြားသောဒီနော်အခြား bezoar အခြားဒီ trichobezoar ပုံစံများနဲ့ခွဲခြားရင်နောက်ပြီးတော့အဲ့ဒီစပင်ထဲမှာတော့မှနော်သူ့ရဲ့ဓာတ်ထုမှာပါဝင်တဲ့ပစ္စည်းတွေကဘာလဲဆိုတာတခြားသောစပင်တွေရဲ့နော်သူ့ထဲမှာပါတဲ့အလုံးထွေးနဲ့တခြားသော bezoar နဲ့ကိုက်ကြည့်ပြီးတော့ will there be cancerous ဆိုချိုးက cancer ဖြစ်စေနိုင်လားပါဆိုဆက်လက်ပြီးကြည့်ရဖြစ်တယ်ဒီထဲမှာတော့မရေးထားဘူးဒါပေမဲ့ဒီချိန်အဲ့ထဲမှာဖက်ရင်းနဲ့ဆက်မိပြီးတော့ကျတွေ့ထားရတခုမလို့ပြန်လဲ share ပေးတာဖြစ်တယ်ဟုတ်ပြီနော် okay cool Okay so ဒါဆိုလို့ရှိရင် trichobezoar ကိုဘယ်လိုမျိုးကုသနိုင်လဲနောက်ဆုံးပိုင်းရောက်လာပါပြီ So I just posted for you Okay I just pin it for you So what is the treatment for trichophagia? Trichophagia ကိုဘယ်လိုမျိုးကုသနိုင်လဲ How do we? Soတွေ့ရနော်So trichophagia အတွက်ကုသမှုကဘာလဲ Solution trichophagia ကဆိုရင် treatment of trichophagia includes psychiatric support and care medical management of complications of trichobezoar surgical removal of trichobezoar အဲ့တော့ trichophagia ကိုဘယ်လိုကုသနိုင်လဲဆိုလို့ရှိရင်စိတ်ရောဂဆိုင်ရာထောက်ပံ့မှုနဲ့စောင့်ရှောက်မှုနော်နောက်ပြီးလို့ရှိရင်အဲ့ trichobezoar ရဲ့နောက်ဆက်တွဲပြန်တာနေရာဘာလဲဆိုရှင်သူဒီဆေးဘက်ဆိုင်ရာစီမံခန့်ခွဲမှုအနေနဲ့လဲသူ့ကိုထည့်ထားပြီးတော့
မှာပါလဲဆိုလို့ရှိရင်အဲ့ဒီဆေးဘက်ဆိုင်ရာ management ထဲမှာဆိုသူက well it's removal of a trichobezoar ဒီ trichobezoar ကခုနကအဲ့ဒီ one bite ထဲမှာရှိနေတဲ့ဒီသပင်အလုံးထွေးကြီးကို removal of a trichobezoar ဆို surgery ပေါ့ခွဲစိတ်ကုသအောင်အဲ့ဒါကိုထုတ်ရမှာပေါ့အဲ့ဒါထုတ်ရမယ့်အရာဖြစ်ထုတ်လိုက်လို့ရှင်တော့ okay သွားမှာပေါ့နော်ဒါပေမဲ့အဲ့လိုထုတ်လိုက်ပြီးရောပြန်ဖြစ်တတ်လား well let's see သူဒီလိုပြန်လုပ်တတ်လား So what is the outcome for trichophagia? Well, trichobezoar can be life-threatening and requires immediate treatment. Well, trichobezoar က life-threatening ဆိုတာအသက်အန္တရာယ်ကိုပြုနိုင်တယ်အသက်အန္တရာယ်စိုးရိမ်ရတယ် and requires ဆိုတာလိုအပ်တယ် immediate treatment ချက်ချင်းကုသဖို့လိုအပ်တယ်အဲ့တော့ following the removal of trichobezoar အဲ့တော့ဒီ trichobezoar ကိုဖယ်လိုက်တယ် surgery နဲ့ဖယ်လိုက်တယ် the prognosis is relatively good ကုထုံးကတော့စိတ်ကုထုံးကတော့ကောင်းတယ်ခဏလေးနော်ဒီဟာလေးပါဆိုတော့ခုနက trichobezoar ကိုဖယ်ရှားတယ်နော်ဖယ်ရှားပြီးသွားတဲ့အခါမှာဆိုလို့ရှိရင် the prognosis is relatively good the prognosis ဆိုတာကသူကကုထုံးပေါ့နော်ဒီသူ့ရဲ့ကုထုံးက it's relatively good the prognosis is relatively good so if psychotherapy and medical treatment is maintained prognosisဆိုတာကwell I would just say မြန်မာလူတိုင်းပြန်မယ်ဆိုလို့ရှင်သူ့ရဲ့ဖြစ်နိုင်တဲ့ခံမှန်းချက်ပေါ့နော်ခံမှန်းချက်ကအတော်လေးကောင်းနိုင်နေဆိုတဲ့အဓိပ္ပာယ်ပေါ့ relatively good prognosis is သူ့ရဲ့ရလက်ဖြစ်လာနိုင်တဲ့အခြေဖြစ်လာနိုင်တဲ့ရလက်က is relatively good မြန်မာလို့ဆိုရင်အတော်လေးကောင်းနိုင်တယ် if psychotherapy ဆိုတာကစိတ်ကုထုံး and medical treatment ဆေးကုသမှုအဲ့ဒါတွေကိုနော်ထိမ့်သိမ်းထားနိုင်တယ်ဆိုလို့ရှိရင်တော့ the prognosis is relatively good ခံမှန်းချက်ရလက်ကတော့တော်လေးကောင်းနိုင်ပါတယ် the trichophagia may persist or recur so trichophagia ဖြစ်ပြီးသွားတဲ့သူတယောက်ကအဲ့ဒီ hair ကို remove လုပ်လိုက်ပေမဲ့လည်း trichophagia ကဆက်ပြီးတော့ရှိနေနိုင်တယ် persist ဆိုတာကရှိနေနိုင်တယ် or recur ထပ်ဖြစ်နိုင်တာဖြစ်နိုင်ပါတယ်ဟုတ်ပြီနော် okay rightဒါဆိုလို့ရှိရင်ဒီဟာကတော့ဒီနေ့เนาะ medical English နဲ့မျှဝေသွားတဲ့ trichophagia အကြောင်းဖြစ်ပါတယ် I hope or I believe you learned something တခုခုတော့သင်ယူဖြစ်သွားတယ်လို့ယုံကြည်ပါတယ်လို့ do you have any questions မေးစရာများရှိပါသလား any questions အခုမေးနိုင်ပါပြီเนาะမေးစရာများရှိပါသေးလား You have any questions? I'm waiting for you if you have any questions. If you have no questions, I'm going to end this live streaming sharing, okay? So, any questions? And I want to wish you all a very happy Christmas. The coming Christmas will be next week. Any more questions?
Thank you, Sandman. Yeah, thank you that you did get something from this live teaching and sharing. And I hope you all have a lovely Christmas next week. And yeah, next week we're gonna see you again with a different topic. Yeah, နောက်တစ်ပတ်မှာဆိုလို့ရှိရင်လည်း medical English ပဲဖြစ်မယ်တခြား related English ဖြစ်မယ်ဒါပေမဲ့ဒီနေ့ကတော့တကယ်medical နဲ့ဆိုင်တဲ့ဆေးဘက်ပညာနဲ့ဆိုင်တဲ့ English ကိုတကယ်share လုပ်ပြီးတော့ဖြစ်တယ်အကယ်၍ကိုယ်တိုင်တက်တဲ့ဘုဟုတုတရတယ်တခြားလူကိုလည်းဘုဟုတုတရစေချင်တယ် English နဲ့ပတ်သက်ရဆိုရင်လည်း could you please share my video and share လုပ်ပြီးပါလို့ and then you can also relearn from this video even though this is just maybe not even an hour, but I really believe that you did get something from this live teaching and sharing. Any questions? I guess no questions. Yeah. Okay, thank you, Sai. I just give you a love reaction to you. Alright, so have a lovely Christmas to all of you and not a happy new year yet. I'll see you next week, and once again God bless you bountifully in every aspect of your life, and God loves you so much too. Okay, y'all can count and God loves you, and sleep tight, stay safe, and sweet dreams, and do not let any box bite you. Have a lovely night and blessed night. And I miss Hope Trade. Goodbye.